အဲ့မဲ့အစတဆူမင်္ဂလာပါချင်းမီယာမင်္ဂလာပါကိုမင်းအားပေးနေပါကျေးဇူးတင်ပါတယ်မန်းချောင်းသာမှာညနေ9နာရီရှိနေပါမယ်မောင်လေးရဲ့အတန်ကောင်းကောင်းနဲ့ကိုတော်မီရဲ့အတန်ပါဝါကောင်းကောင်းတွေကိုနားထောင်ကြည့်နေဆိုရင်တော့မန္တလေးမြို့မန္တလေးတောင်ရောက်ဖက်ကဲ့ရဲ့မှာရှိနေတဲ့မန်းချောင်းသာဝါတာဘက်ကိုလာရောက်လေ့လာဖို့ဖိတ်ခေါ်ပါတယ်မောင်လေးကမနက်10ခွဲကနေညနေ9နာရီခွဲထိ DJ ပါတီနဲ့အတူချီရှိနေပါမယ်နောက်ပြီးတော့ဝင်ချင်းလေးကလည်း9000ကျပ်ပါပဲ9000ကျပ်မှာရေကူးကန်ရေပန်းနဲ့ရေတကုံအသုံးပြုတာတွေပါပြီးသားဖြစ်ပါတယ်အဲ့တော့အလူပွဲလေးပြီးရင်ကျမတို့ကမန်းချောင်းသာဝါတာဘက်ကိုဆက်လက်ပြီးသွားမှာဖြစ်တဲ့အတွက်ဒီအလူပွဲလေးနေရာမှာမှမီလိုက်တဲ့လူတွေအားလုံးကမန်းချောင်းသာဝါတာဘက်ကိုလာရောက်ပြီးအားပေးလို့ရပါတယ်မန်းချောင်းသာဝါတာဘက်ကိုဖိတ်ခေါ်ပါတယ်နော်ဒီလိုလေးကိုလည်း like and share လေးလုပ်ပြီးကူညီပေးလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်ဒါတော့ပက်ကန်ရှင်မေမေပါလို့အဲငါလည်းခဏလို့
ဟုတ်ကဲ့ပါအပိနေရကျေးဇူးပါဒီမှာအနော်ရဲ့ပြည်သက်တွေအများကြီးပဲ live ချိနေပါတယ်လို့အမေနေတာပါဆရာမလို့နဲ့မိတ်ဆက်လာအောင်ဆရာမတို့ဘယ်ကြားရလဲမသိဘူးရှင်ကျမတို့အလူပွဲကိုဆက်မှတင်တယ်နော်ဆက်ပါဦးနိုင်ထိုးတော့မှာနော်ဒီနာကိုကိုတော်လာတယ်ဟုတ်ကဲ့ကိုကိုတော်လာပါတယ်ရှင်ဟုတ်ပါတယ်ကဲအကိုကြီးရေလိုက်မှာဘေးနာကိုကိုတော်လာတယ်ဟုတ်ကဲ့ကိုကိုတော်ပါလို့ပြောလိုက်ပါဟုတ်ကဲ့ကိုကိုတော်သဘင်လေးကရုံးတုံးနာသလိုဖြစ်တယ်စိတ်တွေရှုပ်လို့ကဲအပိလိုက်ကြပါအောင်နော်ကိုတော်မီကိုလည်းဟုတ်ကဲ့ရှင်တကယ်မန်းလေးကပြိသက်တင်နဲ့တွေ့ကျင်လုံးလို့လာတာပါလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဆိုရင်ကျွန်တော်တို့ပြီးရင်ရှေ့ထွက်လိုက်တော့မယ်နော်မမ9နာရီတော့ကျော်မယ်နော်ဟုတ်ကဲ့ဟုတ်အဲ့ဆိုကျွန်တော်ပြင်ရပဲဆောင်းလိုက်တော့မယ်နော်နားပါဦးကျင်ရဲ့ဆိုင်ဆိုင်ပိုင်းလေးပြီးတော့အဓိကကဲပဲပေါ့နော်ကဲအားလုံးတက်လာပါDima!
Yeah, I'm right, come on.